နေ့လေးကဒုတ်ကြီးခဲ့ပြီးရော လေဒီအချမ်းမှာတော့တီယောလေးမှာပါပြောတယ်အရေးကြီးဆုံးကနေစဒီမှာချင်ဒီရိုးစာတိတ်ကောင်းတယ်ဒီလိုထွန်းခမီးတော်ဟာဘုရားဖြစ်တယ်ခမီးတော်ဟာဘုရားဖြစ်တယ်သားတော်ဖြစ်တဲ့ခရစ်တော်ကြီးလည်းဘုရားဖြစ်တယ်ဟုတ်လားတန်ရှင်တော်ဝိညာဉ်တော်လည်းဘုရားဖြစ်တယ်ခမီးတော်သားတော်နဲ့ဝိညာဉ်တော်ဒီတဘုရားကြီးဆိုခမီးတော်သားတော်ဝိညာဉ်တော်ဒီဘုရားကြီးခမီးတော်ဒီဝိညာဉ်ဖြစ်တယ်ခမီးတော်ဒီဝိညာဉ်ဖြစ်တယ်သားတော်ဖြစ်တဲ့ခရစ်တော်ဒီလည်းဝိညာဉ်ဖြစ်တယ်သားတော်ဖြစ်တဲ့ခရစ်တော်ဒီလည်းဝိညာဉ်ဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်ဒီလည်းဝိညာဉ်ဖြစ်တယ်ရှင်တော်ဝိညာဉ်တော်ဒီလည်းဝိညာဉ်ဖြစ်တယ်ခမီးတော်ရဲ့သားတော်ရဲ့ဝိညာဉ်တော်ဒီဝိညာဉ်ဒီဖြစ်တယ်ပြီးတော့ရဲ့သားတော်ရဲ့ဝိညာဉ်တော်ဒီဝိညာဉ်လေးဖြစ်တယ်အဲ့ဒါ3 in 1ဒီလိုဆိုရင်ပြန်ပြီးခမီးတော်လည်းဝိညာဉ်သားတော်လည်းဝိညာဉ်တော်လည်းဝိညာဉ်ဆိုရင်သုံးဝိညာဉ်မဖြစ်ဘူးလားလို့မေးကိုမေးရင်မားဖြစ်မဟုတ်ဘယ်လိုဝိညာဉ်လဲတော်ဝိညာဉ်တော်ဝိညာဉ်ဒီလိုဆိုရင်တော်ဝိညာဉ်ဘယ်လိုဖြစ်တယ်လဲဆိုတဲ့မေးခွန်းထပ်မိတတ်မေးတဲ့အခါကျမှဖြစ်ကြည့်ခမီးတော်ဆိုတဲ့ဝိညာဉ်ထဲမှာသားတော်အထဲမှာရှိသားတော်ဆိုတဲ့ဝိညာဉ်ထဲမှာခမီးတော်လည်းရှိတယ်ပြီးရင်ခမီးတော်ဆိုတဲ့ဝိညာဉ်ထဲမှာဝိညာဉ်တော်လည်းအထဲမှာရှိဝိညာဉ်တော်ထဲမှာလည်းခမီးတော်ရှိသားတော်ထဲမှာဝိညာဉ်တော်ရှိဝိညာဉ်တော်ထဲမှာသားတော်ရှိတပါးထဲမှာတပါးရှိဗါလေဘာထဲမှာဘာလဲအဲ့ဒါဟိုးစကလေးရရှိဒီတိုင်းပဲအဲ့တော့နော်ဒီမှာကြည့်ခမီးတော်ဟာဖျားဖြစ်တဲ့ယာနုံကြီးဖျားသားတော်ဒီလေဖျားဖြစ်တဲ့ယာနုံကြီးဖျားဝိညာဉ်တော်ဒီလေဖျားဖြစ်တဲ့ယာနုံကြီးဖျားအဲ့တော့ခမီးတော်ရဲ့သားတော်ရဲ့ဝိညာဉ်တော်ဟာတဖျားကြီးဖြစ်တဲ့ထာဝရဖျားဖြစ်တယ်ဟုတ်ပြီနော်ကဲ negative ထည့်ပြောရင်ဘူးကောအရေးကြီးတယ်ဒါဖြစ်လို့ဆိုရင်တခြားနေရာရောက်ရင်သူများမိကိုမင်းကိုမဖြစ်တတ်တယ်ဟဲ့အဲ့ဒီအချိန်တုန်းကကားတိုင်မှာယေရှုမတည်ခင်ထိအဲ့ဒီဖျားထဲမှာလူရဲ့ humanity မရှိဘူးအင်္ဂလိပ်လိုပြောတယ် humanity မရှိဘူးလူသားနဲ့ဆိုင်တာဘာမှမရှိဖျားထဲမှာလူနဲ့ဆိုင်တာ100ခိုင်နှုန်းမရှိဖျားရနှုန်းပြည့်ပဲရှိဟုတ်ပြီနော်ဒါဆိုရင်တော့တမျက်နှာသွားတော့ဟဲ့လားနောက်တမျက်နှာသွားရင်နောက်တမျက်နှာသွားရင်ရိုးစာနဲ့အရင်သွားမယ်ခုန
အတူကောက်ပြောမယ်ခမီးတော်တာတော်ဝိညာဉ်တော်အတူကောက်မှရင်3 in 1 3 in 1 3 in 1 3 in 1ဟုတ်ပြီနော်3 in 1အချိန်တုန်းကအလုံးလုံးရင်အလုံးလုံးအဲ့တုန်းကဘယ်မှာနေလဲဆိုရင်ဘယ်မှာနေလဲကောင်းကင်ဘုံမှာဘယ်မှာနေလဲ ကောင်းကင်ဘုံမှာ အဲ့တော့ဘယ်လိုအလုံးလုံးတယ်လဲလို့မင်းရင်လောကကိုလာဆရာရှိရင်အဖခရစ်တော်ကိုပြောလိုက်သွားယာကုပ်စီသွားဆိုရင်သွားမောရှိစီသွားဆိုသွားတယ်ယောသစီသွားဆိုသွားတယ် မဟောင်းတော့ ဒီမှာဟာတော့သွားရင်ခမီးတော်ကခရစ်တော်ကိုပြောရင်ခရစ်တော်ဒီမှာဒီပဲလားတပါးဟိုမှာကြံနေခဲ့ဥပမာဝိညာဉ်တော်ကိုခမီးတော်ကပြောရင်ဘယ်သူလား ဝိညာဉ်တော်လေးပါ ဝိညာဉ်တော်ပဲလားဆိုရင်အပေါ်မှာခမီးတော်ကနေနေခဲ့ဒါဟိုတုန်းကလုံးလုံးဟုတ်ပြီနော်အဲ့ဒါကိုဘောပါအခုဒီဥစ္စာကထွက်မြောက်ရကြတယ်မှာဣသရေလမျိုးကိုအီဂျစ်ရကဲထုတ်ပြီးတော့တတ်ရလာဖျားကမောရှိကိုတိနာတောင်ထိပ်ကိုခေါ်လိုက်ခေါ်ပြီးတော့မောရှိချစ်တဲ့လူတွေနဲ့ပါလာမြေကြီးပေါ်ကောင်းကင်မြေကြီးပေါ်လာတယ်အချို့လေသူကအီဂျစ်ပြည်နဲ့ကဲထုတ်ပြီးတော့ခါနန်ပြည်ကိုပို့မယ်ဆိုတော့ခါနန်ပြည်မှာရန်သူပေါင်းအနည်းဆုံးရန်သူလူမျိုးအနည်းဆုံး9မျိုးရှိမှာခါနန်မျိုးဖိလိပ္ပိမျိုးမောဘလူမျိုးကြားဘူးလား တောင်းတယ် ပေရိစီလူမျိုးအဲ့ဒီလူမျိုး9မျိုးဆိုတာဘဒူး9ကောင်လူမျိုးတစ်မျိုးဆိုတာဣသရေလလူမျိုးနဲ့ရှိရင်ဘဒူးကိုအင်အားကြီးတယ် လူခုနကောဘူးချီ တကောင်တောင်မှပူကြီးတာလူမျိုးတစ်မျိုးဘဒူးတစ်ကောင်ဟာဣသရေလထက်ပိုအင်အားကြီးတယ်နောက်စစ်တိုက်တော်ဉာဏ်စီဉာဏ်နဲ့မြင်ရတယ်ဣသရေလဆိုတာကြုံခံတဲ့ဘဝနေထွက်လာတော့စစ်တိုက်တာလား မတက်တဲ့ စစ်တိုက်တာနောက်ကြုံဘဝများစွာညပေါင်းခံရတော့ကြုံအလုံးမဲလို့တော့သူတို့ဗလာကောင်းလား ကောင်း ဗလာမကောင်းအစာအားရတယ်ကောင်းအဲ့တော့ဖျားကခန္ဓာဝင်ပြီးတော့တိုက်ပြီးတော့မှသိမ်းတော့မှဘလူးခဏကောင်နိုင်ပြီးမှသိမ်းပြီးပဲဖျားကိုယ်တိုင်ဘလူးကိုနေရင်မဟုတ်ဘသူလက်နဲ့ဟုတ်မှာ ရန် ဣသရေလရဲ့လက်နဲ့ပဲနိုင်အဲ့ဒီတော့ဖျားကကောင်းကင်ဘဝကနေလိုလိုမလားသူတို့အထဲကနေလိုလို အေးဒါကြောင့်မလို့ဖျားမောရှိတောင်ထိခေါ်တော့ပြောတယ်မောရှိနင်းလူတွေနဲ့ငါလာဒါပေမဲ့နင်းလူကစိတ်နှလုံးခိုင်ပါတယ်ပုံကတ်တတ်တယ်ငါတန်ရှင်းနေသူတို့ကနင်းလူအဲ့တော့ငါလာရင်သူတို့တည်မတည်အောင်နေရတဲထူအောင်ဒီတော့မှငါလာနေလို့ရဟုတ်လားကောင်းကင်မှာဖျားနေစရာမရှိလို့လား ရှိ နေစရာမရှိလို့လား ဟုတ်ရှိ ရှိရတာနဲ့သူချစ်တဲ့လူနဲ့နေချင်တော့သူချစ်တဲ့လူနဲ့နေချင်တော့ဟာကြည့်လားဒါပေမဲ့ချစ်တဲ့လူမတရားအောင်တဲတော့ထူပါနောက်ပြီးတော့လူတွေကညှဉ်းညူးတယ်ညှဉ်းညူးတဲ့လူတွေကိုဖျားကခန္ဓာပြီးဝင်ကြမှာသူတို့
诞生ခြင်းဒါလို့ဆိုသူတို့ထွက်လာတဲ့လောကကညီညွတ်တဲ့လောကကြီးဘယ်ကနေထွက်လာ ညီညွတ်တဲ့လောက ဒီလိုဆိုရင်သူတို့မွေးလာတဲ့နေရာရော ညီညွတ်တဲ့နေရာ ညီညွတ်တဲ့နေရာဒီလိုဆိုရင်ကဲခံရတဲ့လူတွေကကဲမခံရတဲ့လူတွေနဲ့စာရင်ကဲခံရတဲ့လူကကောင်းလို့ကဲတာလားကောင်းလို့ကဲတာလား မဟုတ်ဘူး မဟုတ်ဘူးဒီလိုဆိုရင်ကဲခံရတဲ့ခရိယာတွေကလောကလူနဲ့ရှင်ပူကောင်းလို့လားကောင်းပါဘူးပူဖြောက်မှတ်လို့လားဖြောက်ပါအဲ့တော့ तू ကကဲထုတ်ခံရတဲ့လူတွေကမကောင်းဘူးဒါပေမဲ့ဘုရားတို့တန့်စင်ဒါကြောင့်မလို့တိတန်ကန္တာရတဲ့ခေါ်ထုတ်ခြင်းဖြစ်အဲ့တော့ဘယ်နည်းနဲ့တန့်စင်မလဲဆိုကြည့်တန်လွင်စီတဟိတ် တဲ့ဟေး ကောင်းထဲမှာမှတ်လိုက်တစ်ပတ်လေးပဲမှတ်လိုက်ဟုတ်ပြီနော်အဲ့တော့တန်လွင်စီတဟိတ်ဒီထဲမှာပါထည့်ရမယ်ဆိုမူရန်စိတ် မူရစေ စင်ကြယ်သောဆိုတာ pure ရှိရ မကြောက်လို့ဆိုဒီဥစ္စာရှားတော့သူများဟိုရောဒီရော pure မဟုတ်ရင်ရောကုန်အဲ့တော့ဘုရားက pure ဖြစ်တဲ့မူရန်စီစစ်နောက်တနည်းနဲ့ပြောရင်မူရန်စီစစ်စက်တန်900ပြီးရင်ငွေတော်တစ်ကြပုတ် မူရတော့ 250စက်တန်ငွေတော်ကြံ့ မူရတော့ချီ 250စက်တန်ပြီးရင်တစ်ကြပုတ် ဒီချဖို့ 900စက်တန် ဝါရချီ ဘယ်နှမျိုးလဲ ဝါရ 5မျိုးဒါပေမဲ့ဒီ4မျိုးဟာနတ်တာအင်္ဂလိပ်လို spices spice ဝေးကြိုင်တဲ့အရာတွေဘယ်နှမျိုးလဲ လေးမျိုးလေးမျိုး 4မျိုးဒီလိုဆိုရင်တန်လွင်စီဆိုတာဘုရားရဲ့ဝိညာဉ် အမင်းစီဆိုတော့ဖျားရဲ့ဝိ တန်လွင်စီဆိုတာ ဖျားရဲ့ဝိ ဘုရားရဲ့ဝိညာဉ်နတ်တာ4မျိုးဆိုတာ humanity ဒီ4ဆိုတာအရာ4မျက်နှာ ရဲ့လေးမျိုး တတ္တဝါအပေါင်း တတဝါပေါ့ တတ္တဝါဆိုတာဖန်ဆင်းခံဖန်ဆင်းခံတတ္တဝါနဲ့ဖန်ဆင်းရှင်ဘုရားရဲ့ဝိညာဉ်ကိုဘုရားပေါင်းတော့နော်လိုက်တော့ပေါင်းလိုက်တော့ဘယ်လောက်ဖြစ်သွားလဲ 5 in 1ဖြစ်သွားအဲ့ဒါအရေးကြီးအဲ့ဒီ5 in 1ဖြစ်သွားတဲ့အခါကျတော့သူက holy anointing oil လို့ခေါ်တယ်အင်္ဂလိပ်လို holy anointing anointing oil ဘာလို့လဲတန်ရှင်သော Mais c'est ici. ဒိတ်ဒိတ်စီမွေအဲ့ဒီရောပြီးတဲ့ဥစ္စာကိုမှဘာလုပ်ရတယ်လဲဆိုရင်မင်းကပြောတဲ့တဲတော့ရှိတယ်မလားကုန်လို့အဲ့ဒီစီမွေလိုက်တော့ဂျီဝါရပလဂျီဝါတင်တို့ရွှေစပွဲကုန်တော့အဲ့ဒီတန်ရှင်းတဲ့စီမွေတုတ်လိုက်တယ်အဲ့ဒါတန်ရှင်းသွားအောင်တန်ရှင်းသွားရင်အဲ့ဒီပရိဘောဂပစ္စည်းအလုံးကတန်ရှင်းသွားရင်တန်ရှင်းတဲ့ဖျားကိုအတွက်သုံးလို့ရပါတယ်ကိုယ်ွယ်လို့ရပါတယ်ကိုယ်ွယ်မဲ့ရပရောဟိတ်ဆိုရင်တကူလုံးကောင်းမှစာရေချိုးပြီးရင်ဘဝစားလဲတဲ့ဘဝစားလဲပြီးရင်အဲ့ဒီဗိတ်တိတ်စီဝင်နေဗိတ်တိတ်ပြီးရင်ရပူစော်လို့ရတယ်ရပူစော်လို့ရပြီးရင်အပြည့်ဖြည့်ပြီးမှတန့်ရှင်းတာခံတဲ့ဝင်ပြီးတော့မှဖျားမှုတော့ဆောင်တော့အဲ့တော့အတိတ်ကဒီဗိတ်တိတ်စီမွေးကိုလူပြီးမှဖျားရှိကိုဖြစ်မြောက်သွားဖျားလက်ခံသွား
လူတိုင်းကဲခံရတဲ့လူတိုင်းဟာညင်ညူးတဲ့လောကပြာကဲထုတ်တာဒါပေမဲ့ကဲထုတ်ပြီးလည်းပဲညက်ပတ်တော့မယ်ကောင်းလို့ကဲတာလားဖြောက်မှတ်လို့ကဲတာလားမဟုတ်ချစ်လို့ကဲအဲ့တော့ကဲပြီးလည်းပဲကဲပြီးပြီဆိုတဲ့လူရောကောင်းလား ကောင်း မကောင်းပါဘူးကဲခံရပြီးလည်းမကောင်းသေးပါဘူးမပြောင်းလဲသေးဘူးမတန့်ရှင်းအဲ့ဒီတော့ဘာလုပ်ရလဲအဲ့ဒီဘိတ်သိစီအဲ့ဒီဘိတ်သိစီလူတဲ့အခါမှာဘုရားအကျဉ်းတော့စီတန့်ရှင်းသွားတယ်ဒီလိုဆိုရင်တန့်ရှင်းတဲ့ဘုရားကဆို တရှိတဲ့ပြာက တန့်ရှင်းစေတယ် တရှိစေတယ် တန့်ရှင်းတဲ့ဘုရားက တရှိတဲ့ပြာက မတန့်ရှင်းတဲ့လူကိုတန့်ရှင်းစေတယ် တရှိတဲ့လူကိုတရှိစေတယ် တန့်ရှင်းတဲ့ဘုရားက တရှိတဲ့ပြာက မတန့်ရှင်းတဲ့အရာတွေကိုတန့်ရှင်းစေတယ် မတ တ တ် ရှိတဲ့အရာတွေကိုတရှိစေတယ် တန့်ရှင်းခြင်းခံရတဲ့လူဟာ တရှိတဲ့ခါရတဲ့လူဟာ ကိုယ့်ကိုတန့်ရှင်းစေတဲ့ဘုရားကို ကိုယ်ကိုတရှိစေတဲ့ပြာကို ကိုယ်ွယ်ပြီး ကိုယ်ပဲလို့ ဒီမှာကြည့်အဲ့တော့ဒီဘိတ်သိက်စီမွေးဒီခရစ်တော်ပုံစံဘယ်တော့လေကားတန်ရဲ့ဒီဘက်ရောက်သွားမှာအဲ့ဒါဖြစ်သွားတယ်ဘယ်တော့လဲ ကား ကား တိုင်း ရဲ့ဒီဘက်ရောက်တယ် အေးအဲ့ဒါအချိန်တည်ဘူးမကြည့်လေးကဖန်ဆင်းခံတတ်တော့မချမ်းဒီဘူးကိုကင်တဲ့အခါမှာလေးအပေါင်းတစ်နဲ့ကင်ဒီဘူးကိုကင်နော် ဒီပေါင်း လေးပေါင်းတစ်ဓာတ်ကိုကင်ရင်လည်း ဒီပေါင်းတယ် ဟိုရန်သူနဲ့ခုတ်ဖို့ဓာတ်ကိုကင်ရင်လည်းဘယ်လိုကင်လဲ လေးပေါင်းတယ် လေးအပေါင်းတစ်လေးဆိုတာဖန်ဆင်းခံတတ်တော့ဖန်ဆင်းခံတတ်တော့သူ့ဖတ်တာနဲ့သူဆိုရင်သူ့ဖတ်တာနဲ့သူဆိုရင် ကိုင်လို့မရဘူး ဘယ်လိုမှကြိုင်လို့မရဒါလည်းကြိုင်လို့မရဖန်ခွက်လည်းကြိုင်လို့မရသူကအစွမ်းမရှိဒါပေမဲ့သူကလူဒီဖယားနဲ့ပေါင်းပြီးရင် ဆွမ်းရှိ အစွမ်းရှိသွားပြီအသုံးဝင်သွားပြီလူဒီ ဘုရားနဲ့ပေါင်း ဖယားနဲ့ပေါင်းပြီးရင် ဆုံးနေတာ အဆွမ်းရှိတဲ့အတုံးဝင်တယ် နောက်ပြီးတော့ responsibility တောင်းတာဝန်ယူလို့ရတယ်တာဝန်ထမ်းဆောင်နိုင်ပြီငါခရမ်းရဲ့အတိပ္ပယ်ပါလေ တာဝ ဟော န် သတ်ဆနာ ငါခရမ်းရဲ့အတိပ္ပယ်ရ grace grace ငါခရမ်းရဲ့အတိပ္ပယ်ပါလေ grace grace အဲ့တော့တီယောနှစ်20ခွန်ပါပြောလေဘိတေဂျေဇူးဝိညာဉ်ဆို ကျေးဇူးဝိညာဉ် ရှာယူတာကပါလာပြန်တယ်တော်အဲ့ဒါရှာယူတာပြန်တဲ့ဘောဟာရကဲအဲ့ဒီ5 upon 5 in 1ကိုဘယ်လိုခေါ်လဲ grace grace နောက်တစ်မျိုးခေါ်တယ်ဘိတေ ဘိသိ ဂျေဇူးဝိညာဉ် ဘိသိကျေးဇူး ဘယ်တော့ဖြစ်သွားတယ်လဲဆိုရင်ပင်တိတ်ကုတ်ဒီနိယနီလူတွေပေါ်မှာတွန်းလောင်းလိုက်တဲ့ဝိညာဉ်ဒီအဲ့ဒီ5 in 1ဖြစ်တယ်ကဲနောက်တစ်ခုသွားဟိုပုံဒါကိုအသေးစိတ်မသွားသေးဘူးနော်ဟုတ်ပြီလား ရလား ဒီပုံမဲ့အရင်သွားဟိုဟာကိုအသေးစိတ်မသွားဘူးဟိုကအကြမ်းပြင်းမဲ့ရှိနေတယ်အသေးစိတ်တတ်ရှိတယ်ဒါဖြစ်လဲဆိုရင်ယေရှုနဲ့ခရစ်တော်
ဒီဘကိုအရေးကြီးတယ်မဟုတ်လားတာလုံးပေါင်းအင်္ဂလိပ်လို S အကြီးနဲ့ spirit တလုံးထဲရေးရင်ဗမာလိုဆရာယူဒတန်ဘာသာပြန်ထားတာဝိညာဉ်တော်လို့ပဲခေါ်တယ်အဲ့ဒါဆိုရင်ပါလေဆိုရင်ခုန5 in 1ပဲ5 in 1ကိုနာမည်ကဘယ်လိုခေါ်လဲ ဝိညာဉ်တော် မဟုတ်ဘူးဘိတ်တိတ်ကျေစုဝိညာဉ် ကျေးဇူးဝိညာဉ် တရောနဲ့ဆက်ခွန်ဒီဟာနော်ဒီဟာအဲ့တော့ဒီ spirit ဆိုတာကားတိုင်းဒီဘက်မှာလားဟိုဘက်မှာလားဟိုဘက်မှာလေ ဟိုဘက်မှာ ဘယ်တော့မှပြီးတယ်လဲဆိုတော့ပင်တီကုတ်တီနေ့မှာတွန်းလောင်းတဲ့ဝိညာဉ်ကိုပြောတာဟုတ်ပြီနော်ကဲဒါပဲလို့ဖြစ်သွားတယ်လဲဆိုတော့ဒီဘက်ကိုပြန်သွားတော့ဒီမှာကြည့်ခုနဒါနှုတ်ကပတ်တော်မဟုတ်လားနှုတ်ကပတ်တော်တော့တမျိုးပဲလို့ခေါ်တယ် ခရစ်တော် ခရစ်တော်ဒီခရစ်တော်ဆိုတာဘယ်တော့မှရှိ ဟိုအစာဦးလေး ဒီလိုဆိုရင်ခရစ်တော်ဟုတ်ပြီဒါခရစ်တော်ဆိုတာအစကတည်းကဘာဖြစ်တယ် နောက်ကဘက်တော့ဖြစ်ဘုရားဖြစ် ဖျားဖြစ်တယ် ဘုရားဖြစ်တယ် ခရစ်တော်ဆိုတာအစကတည်းကဘာဖြစ်တယ် ဘုရားဖြစ်တယ် ဘာမဖြစ်ဘူးလေ ဒီမဟုတ်ဘူး လူမဟုတ်ဘူးလူတိရဂိုင်လုံးရှိလား မရှိဘူး မရှိဘူးဒီခရစ်တော်ထဲမှာလူတိရဂိုင်လုံးမရှိဘူးဖျားရနှုံးပြည့်အဲ့ဒါအရင်သိဖို့လိုတယ်အဲ့တော့ तू က positive လည်းသိရတယ် negative လည်းသိရသိပြီးမှဖတ်သူ့ကိုစီလွတ်တဲ့အခါကျမှသွားလောကဒါပေမဲ့သူ့လူအဖြစ်သွားလို့ပြောတယ်လူအဖြစ်သွားမယ်ဆိုတော့ तू ကောင်းကင်မှာပါထားခဲ့ရ ဖခင်ရဲ့ ဘုရားရဲ့ ကို ဘု ယ် ရား စီ ရဲ့ ဖျားဤပလင် ဘုရားရဲ့ပုံ အာနာဖျားရဲ့တပ်ပိမိတညံတော့ဖျားရဲ့တကူတော့ omnipresent အာနာစီစိတ် အကုန်ထားခဲ့ရထားခဲ့ပြီးမှအဲ့ဒီခရစ်တော်ကဗလာနဲ့ဆင်းလာဗလာနဲ့ဆင်းလာတဲ့အခါမှာဒီမှာကြည့်အဲ့ဒီဗလာထဲမှာဒီအယောင်ထည့်ထားတယ်မှတ်မိလိလားခုနအဝိုင်း၃ဝိုင်းအဲ့ဒီအယောင်ကခမီးတော်လေး ခမီးတော်ရဲ့အရာ ခမီးတော်ရဲ့အယောင်အတိပ္ပယ်ကခရစ်တော်ဆင်းလာတော့ခရစ်တော်အထဲမှာဘယ်သူပါ ခမီးတော် ခမီးတော် ပြီးတော့ပါ ဝိညာဉ်တော်ပါလား ပါတယ် ပါပြီးသားဒါပေမဲ့အင်္ဂလိပ်လိုပြောရင် high လို့ခေါ်ခမကြီးတော်နဲ့ဝိညာဉ်တော်ကဘာလုပ်ထားလဲ ပုံ ဘသူထဲမှာပုံနေ ယေရှုရဲ့ ခရစ်တော်ထဲမှာပုံနေခရစ်တော်ထဲမှာပုံနေတာပုံပြီးတော့မှဆင်းလာပြီးတော့မှယေရှုထဲမှာဝင်နေတယ်အဲ့တော့အင်္ဂလိပ်လိုပြောတော့သူကအခွန် shell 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 ဆိုတဲ့အခွန်ကြီးကသွေးသားရှိတဲ့လူစစ်စစ်သူ့နာမည်ကယေရှုဒီအစင်းရောင်ကဘာတူလဲ ယေရှု ယေရှုလူတွေကြည့်လိုက်တော့သူလူလားဖျားလား လူ လူတွေမြင်တာအဲ့ဒါမြင်နေတာဒါပေမဲ့လူတွေဘာမမြင်ဘူးလေ ဖျား ဘုရားအေးအထဲမှာရှိတဲ့ ခရစ်တော်ရဲ့ဝိညာဉ်နဲ့ခမည်းတော်ရဲ့ဝိညာဉ်နဲ့တန်ရှင်တော်ဝိညာဉ်တော်ကသူ့ထဲမှာပုံနေတာကိုလူတွေကမသိတဲ့အတွက်ကြောင့်သူ့ကိုတပ်လိုက်ဟုတ်ပြီလားဒီလိုဆိုရင်အဲ့ဒီယေရှုရဲ့အတွေ့အတားကဖန်ဆင်းခံရတယ်မေတော်မာရီဝန်ထဲမှာဖန်ဆင်းခံရတယ်ယေရှုရဲ့ပါလေ တွေ့တာ အတွေ့အတားပါ ဘယ်လိုမှလည်းဘောနေမှာဖန်ဆင်းခံဝိညာဉ် ဖန်ဆင်းခံအဲ့တော့ तू ကဖန်ဆင်းခံရတော့ဒုတိယလူလို့ခေါ်တယ်ပထမလူကယေဒင်ဥယျာဉ်မှာ အာဒံ အဲ့ဒါဒုတိယလူကခ
ယေရှု ယေရှုဒုတိယလူဖန်ဆင်းခါအဲ့တော့အဲ့ဒီဖန်ဆင်းခါတဲ့ဒုတိယလူယေရှုကြတော့ तू ကလူစစ်စစ်ရလုံးဒီဆွဲစိတ်ရင် နာတယ် နာလား နာတယ် နာတယ်လမ်းသွားရင်မောလား မောတယ် မောတယ်အိမ်ငိုက်လား အိမ်လိုက်တယ် အိမ်ငိုက်တယ်ဘိုက်စားလား စားတယ် စားတယ်ဘာကြောင့်လဲဆိုလူစစ်စစ်ဖြစ်အဲ့ဒီလူစစ်စစ်ကအင်္ဂလိပ်လိုပြောတယ် Jesus identified with men Jesus identified with man ယေရှုဒီလူတွေနဲ့ထပ်တူထပ်မြတ်လာဖြစ်ခဲ့တဲ့လူတွေနဲ့ထပ်တူထပ်မြတ်လာဖြစ်ခဲ့အဲ့တော့လူတွေကကောင်းလားတကူရှိလား ရှိ ကောင်းတာရှိလား ရှိ မရှိယေရှုဆိုတာတကူမရှိဘူးအဲ့တော့ तू ကသူ့ကို तू သိ तू ကဟမ်ဆောင် तू ကနာကောင်းတာမရှိတကူမရှိသူ့ကိုကောင်းမြတ်သောဆရာလို့လာခေါ် သူကြိုက်လို့ ချက်ဖျားတပါးလည်းကောင်းတာငါ့ကိုကောင်းနေတော့ယေရှုအဲ့တော့အဲ့ဒီယေရှုကလူအဖြစ်နာမည်ခံတယ်လူမိန်းမကလည်းမွေးတယ်လူလိုပဲမွေးလာတယ်လူလိုပဲကြီးလာတယ်အဲ့တော့ငယ်ငယ်တော့စကားမပြောတတ်ဘူးတို့လိုပဲမိဘဆရာစကားသင်မှသူကစကားပြောတတ်ပြီးကျောင်းမှာဆရာနဲ့တော့တင်မှာစာတတ်မွေးကလေးကစာတတ်တာပေါ့တင်မှတတ်ယေရှုကစကားလည်းတင်မှတတ်ပြီးအစာစားမှာပဲသူကကြီးတာ33နှစ်ခွဲပြီးမှသူဘာဖြစ်လဲ တေခံတယ် အသေးခံတယ်တေးပြီးတော့မှသူ့ရဲ့ဝိညာဉ်သူ့ရဲ့လူရဲ့ဝိညာဉ်ကြတော့ငရဲကြပါမရဏထဲကြပါ3ရက်3ညကြာပြီးမှပြန်ရှင်တော့ life giving spirit ပြန်ရှင်တော့ life giving spirit အသက်ရှင်စေတဲ့ဝိညာဉ်ဖြစ်သွားတယ် တက်ချင်နေတဲ့ဝင် ပြီးတော့မှရှင်တဲ့ပထမရက်မှာပဲခမီးတော်နဲ့သွားတွေ့တဲ့ပထမရက်မှာပဲခမီးတော်ကသူ့ကိုရှိတဲ့မြတ်ကောင်းကင်ရောက်မြေကြီးရောအာနာရောတကူရောကုတ်ပေးလိုက်ဘယ်အချိန်မှပေးတယ် ခမီးတော်နဲ့တော့တွေ့ရှင်းချင်းမှတွေ့တယ်ပါဘူး အဲ့ဒီနေ့မှာမှအာနာရောတကူရောနှမျိုးစလုံးရ ရတယ် အတိပ္ပယ်ကဒီအတော်တွင်33နှစ်ခွဲတွင်ဘာမရှိဘူးလေ ကိုမရှိ ဘုံရှိဘူး အာနာ ရှိဘူး တကူ ရှိဘူး မရှိဘူးအဲ့ဒီ33နှစ်ခွဲအတွင်းမရှိဘူးကဲနောက်တစ်နည်းနဲ့ပြောခုနဗိတ်တိတ်စီမွေးခေါ်တာစီကဖျားဝိညာဉ် စီကဖျားဝင် နတ်သားလေးမျိုးဟာ တရဝလူ လူတတဝါထဲမှာရှိတဲ့ဂုံကြီး ကုန်းကြီး အဲ့တော့လူစစ်စစ်ဟုတ်လား ဟုတ်တယ် မကြောခင်တော့ဟာဒါလူစစ်စစ် လူစစ်စစ် ဒါဖျားစစ်စစ် ဖျားစစ်စစ် ရောတဲ့ရောလာရောနန္တာရဲ့အနတ်အကြီးချင်းတကူကစီထဲဝင်သွားတယ်ဘယ်ထဲဝင်သွားလဲ စီရဲနန္တာကြီးစီရဲဝင် ဝင်လား ဝင်နေ ဝင်တယ်စီကလည်းပဲ နတ်နာတယ် နန္တာထဲကိုဝင်သွားတယ်တကူဟိုထဲကိုတကူဝင်သွားတယ်ဒါပေမဲ့နန္တာရဲ့အနတ်တကူပျောက်လား ပြောက် ပြ မပျောက်စီရဲ့အနတ်တကူကပျောက်လား ပြောက် နှမျိုးရောပြီမဲ့မပျောက်သွားသူတို့ရဲ့အာနိတင်မပျောက်ကဲနမူနာပြောမယ်မူရန်စီဆိုတာအပင်ကိုဒီလို
ထိရှာတာအထက်ကအကြီးထွက်တော့အဲ့ဒီထွက်တဲ့အကြီးကမွေးနေတယ်မွေးကြိုင်ဒါပေမဲ့ရှာနဲ့တူကြီးခါနေပြီးရင်အနာရှိရင်တုတ်လို့ရစားလို့လည်းရအနာကိုတို့ဝင်မှာဖြစ်တယ်ဆိုတော့ healing ရှိတယ် ပျောက်စီတကယ်လို့အဲ့ဒီအနာကနာတယ်ထားအဲ့ဒီဥစ္စာလေးတုတ်လိုက်ရောနာကျင်ခြင်းကိုပျောက်စီ painkiller နာကျင်ခြင်းကိုပျောက်စီတယ်ဆိုတာဘာခေါ်လဲ painkiller အဲ့ဒီမူရန်စီရဲ့အာနိတင်တကူကပြန်ပြော နာကျင်ခြင်းကိုကြောက်စီ နောက်တစ်ခု မွေးချင် ပိန်ကေလာ healer တိလ healing ဟဲ့လေ healing power တိလပါ ဟုတ်လားအဲ့ဒီတကူရှိအဲ့ဒီမူရန်စီကိုရှာနေတော့ခါတယ်အတိတ်ပဲလူသားယေရှုဟာအပြစ်ရှိလားအပြစ်ရှိလား ရှိ အပြစ်ရှိလား ရှိ အပြစ်ရှိလား ရှိ ဒါပေမဲ့အပြစ်ရှိတဲ့လူကယေရှုကိုကြည့်တော့ ဖြစ်ရှိ ကောင်းအပြစ်ရှိပြောတော့လားကြည့်ဥပုံနေဖြစ်တာလည်းသူပဲဥပုံနေကြရင်ဟိုကစပါးကူးစားတာလည်းသူ့တပည့်ပဲကြည့်ဥပုံဖြစ်တာလည်းသူပဲတရားဖြစ်တာလည်းသူပဲယူဒရဲ့ဇက်ပြက်တာလည်းသူပဲ ရှိ အားလုံးကသူ့ကိုဝိုင်းပြစ်တင်နေဒါပေမဲ့ပြစ်တင်တဲ့အတိုင်းသူဟုတ်လား မဟုတ်ဘူး ဟုတ်လား မဟုတ်ဘူး မဟုတ်ဘူးနောက်ဆုံးကြတော့ဒီအပြစ်ကောင်ကြီးကိုတော့ငါတို့စံစာနဲ့စီရင်ရမယ်ဆိုတော့စံတက်ပြရ90ကျော်တယ်နော်စံတက်90ကျော်ခုံရုံးကနေစစ်လိုက်တော့စံစာနဲ့တိုက်ကြည့်တော့အပြစ်ရှိတေးတံပေးရဒါနဲ့တေးတံပေးလိုက်ယေရှုဤတေးခြင်းခါတီတော်တေးခြင်းဖြစ်မဟုတ်ပဲနဲ့အဟုတ်လို့ထင်တာလေအပြစ်မရှိပဲနဲ့ ရှိတယ် ရှိတယ်လို့ထင်ခံပြီးတော့တတ်ခါတယ်အဲ့တော့သူ့ရဲ့တေးခြင်းကပါလေ ရှိ ခါတီတော်တေးခြင်းဖြစ်တယ်ဒါပေမဲ့ငွေကြိုင်တဲ့ရနတ်ခက်ဘာကြောင့်လဲဆိုယေရှုကမဟုတ်ပဲနဲ့ခံရပြီးနဲ့မခံနိုင်လို့မလွတ်နိုင်လို့မပြေးနိုင်လို့ခံရသလားကြည်ကြည်ဖြူဖြူနဲ့တတ်ခံတာ ကြည်ကြည် ကြည်ကြည်ပြင်းနဲ့ ကြည်ကြည်ဖြူဖြူနဲ့တတ်ခံထွက်ပြေးဖို့ကြံစီလား ကြည်ကြည် ကြံစီသူကကြည်ကြည်ဖြူဖြူနဲ့အတတ်ခံဒါလွတ်လဲဆိုရင်သူတည်ရင်လူတွေပြေလွတ်မယ်ဆိုတာတည်သူကိုနိုင်ဝတ်တည်အတည်ခံရှင်လို့သူကိုသူအလိုက်အဲ့တော့ခါတီးတဲ့တည်ခြင်းဖြစ်တော့လေ precious death မုံမြတ်တော်တည်ခြင်းဖြစ်တယ်။ဘာကြောင့်လဲဆိုတူတူတည်ခြင်းအဖြစ်တန်ပေါင်းများစွာလူရှင်ခွင့်ရတယ်။အဲ့ဒါမူရန်စီရဲ့အတိတ်ပဲ။ကဲအဲ့ဒါတစ်ခုဒီနောက်တစ်ခုပြောမယ်။ဟိုကကာစီယာကာစီ တိကျဖို့ တေချဘော တိကျဖို့အနံ့မွေးတယ်လိမ္မောခင်အနံ့မွေးလား ဝေးတယ် မွေးလား မွေးတယ် မွေးတယ်ကျွန်တော်တို့အတွက်မွေးတယ်အဲ့ဒီတိကျဖို့ရဲ့အနံ့လည်းမွေးတယ်ဒါပေမဲ့ဘုသူ့အတွက်အဲ့ဒီအနံ့လားအင်္ဂလိပ်လို repellent ဆိုတာလမ်းပြန်သွားတက်ခောက်ပြီးတော့ပြန်ပြေးတော့တာအဲ့ဒီအနံ့လေးရအောင်ဘာဖြစ်တယ် တက်ခောက်ကိုပြန်ပြေးတယ် ခောက်ပြီးတော့ပြန်ပြေးအဲ့ဒီအနံ့ကိုမခံနိုင်တာငွေအိုးကောင်
ကောင်းဘလားလိမ္မော်ဒီထဲမှာချိုတဲ့အရာသာရှိတယ်အထဲမှာနော်အထဲမှာရှိတဲ့လိမ္မော်ဒီကချိုတဲ့အရာသာရှိတယ်ငွေကြိုင်တဲ့အရာသာရှိတယ်ဆိုတာပြားပြီးလက်ပြလည်းဒီအကောင်ကြီးပုံတည်တယ်အဲ့တော့သူတို့ကလာစားခြင်းတယ်ဒါပေမဲ့အခွန်ရဲ့အနံ့ကိုမခံနိုင်တာအခွန်ရဲ့အနံ့နဲ့အထက်ကလိမ္မော်ကြီးရဲ့အနံ့တူလား မတူ မတူဘူးသူတို့ကဘာကြိုက်လဲအထက်ကအရီကိုကြိုက်တယ်ဒါပေမဲ့အဲ့ဒီအခွန်ကြီးအနံ့ကြီးလေးရအောင်ဘယ်လိုဖြစ်လဲလန်သွားတယ်ဒီဖဲတယ်လန်ပြန်သွားတာယေရှုမှာအဲ့ဒီဖဲတယ်တကူအာနိသင်ရှိမွေကိုပြည့်စီအကောင်ဘလောက်ပြည့်စီတို့တော့အဲ့ဒီအနံ့ကလူအတွက်ကောင်းဒါပေမဲ့လူကိုရံမှုမဲ့ကောင်းတော့ပြည့်စီအဲ့တော့ယေရှုထဲမှာအဲ့ဒီတစ်တပိုးရဲ့အာနိသင်တကူရှိအဲ့တော့၄မျိုးထဲကျွန်တော်2မျိုးပဲနမူနာပြောသေးတယ်နော်ဟုတ်ပြီလားဒီလိုဆိုရင်အဲ့ဒီနန္တာ၄မျိုးကိုစီထဲထည့်လိုက်တော့စီထဲကိုပါဝင်သွားတယ်နန္တာ၄မျိုးဝင်သွားစီကလည်းဘယ်ထဲကိုဝင်သွားတယ်နန္တာ၄မျိုးထဲပြန်ဝင်သွားကဲဒီလိုဆိုရင်ပြန်သွားဒီမှာကြည့်ဒီပုံမှန်နေတော့မှခရစ်တော်ပါလေဘုရားဘိုးရှိလားရှိတယ်ဒါပေမဲ့အဲ့ဒီခရစ်တော်ယေရှုထဲလည်းဝင်ရောဘုရားတော်ဟုတ်တယ် ကိုရှိတယ် မဟုတ်တကူမရှိတာဘုရားတော်ဆက်ဖြစ်တယ်ညာနှုံးပြည့်ဖျားပဲဒါပေမဲ့ဘာမရှိတော့ တကုံးမရှိတော့ တကူမရှိတော့ဒါပေမဲ့သူ့ထဲမှာဘယ်သူပုံနေ ဖျားပုံ ခရစ်တော်ဟုတ် ဖျားပုံ ခရစ်တော်ထဲမှာဘယ်သူပုံနေ ပြီးတော့ဝိညာဉ်တော် ခရစ်တော်ဝိညာဉ်တော်ပုံနေပြန်ကြည့်ဟိုက်ဆိုဒီထဲမှာပုံနေအဲ့ဒါအဲ့တော့သူက33နှစ်ခွဲတက်ဒီတိုင်းနေတဲ့အခါမှာယေရှုရဲ့တွေးတာက33နှစ်ခွဲအတွင်းတော့စက်ရင်လာလား နားလေ ထိုးရင်လာလား နားလေ တတ်ရင်ရလား ရတယ် သိနိုင်လား သိနိုင်တယ် ဘာကြောင့်လူစစ်ဖြစ်လို့ဘာကြောင့်လဲ လူစစ်စစ်ဖြစ်လို့ လူစစ်ဖြစ်လို့တတ်လို့ရတာပေါ့ထိုးရင်ရောနာလား နားလေ ဘာဖြစ်လို့လဲ လူစစ်စစ်ဖြစ်လို့ ဖြစ်လို့ယေရှုကဒါပေမဲ့နော်မင်းကြီးပြောပြီးလာနဲ့ထိုးတဲ့ခါမှာဘယ်နှမျိုးထွက်လဲ တွေးနေတယ် တွေးထွက်တယ်ဆိုတာလူတက်ထွက်သွားတာရေထွက်တယ်ဆိုတာဘုရားတက်ထွက်သွားတယ်ရေဆိုတာ ဖျား တပြိုင်တည်းတစ်ခုထွက်တယ်တပြိုင်တည်းတစ်ခုထွက်တဲ့အခါမှာဘုရားအသက်ကဘယ်ထဲကိုဝင်သွားလဲယေရှုထဲကိုလေ ယေရှုရဲ့ ယေရှုထဲကထွက်တဲ့ဘုရားအသက်ကဘယ်သူထဲကို ယေရှုအထက်တကူလုံး ယေရှုရဲ့တကူလုံးထဲကိုဝင်သွားတယ်ဘယ်အချိန်ရ ချစ်ချင်းနဲ့ ချက်ချင်းပဲစက္ကန့်မှအတွင်းဝင်သွား 9မိနစ်မကြာဘူး မကြဒီလိုဆိုရင်ဒီဘက်ကတေခံတော့မှာတေတဲ့လူကယေရှုလူသားစစ်စစ်ဆို ယေရှုကရာစာစစ်စစ် အားတိုင်းမှာတေတော့မှာ ဒီတော့ယေရှုစစ်စစ် ကောင်းပြီဒီချင်းကပြန်ရှင်းတဲ့အခါမှာဒီမှာကြည့်ယေရှုကိုစိတ်ရင်နာအောင်လားဒါတဏ္ဍနဲ့တဲ့ပစ်အချက်1000ပစ်တည်နိုင်လား မသိနိုင် ဒါစီယေရှုကရာဖြစ်သွားဘယ်အချိန်မှာချစ်ချစ် ပြန်ရှ ဘုံ င်း မ နေ ဟု ချင် ဒီချင်းကပြန် ဒီချင်းကပြန်ရှင်းနေချင် ဒ
မကြည့်ကားတိုင်းဒီဘက်ကယေရှုနဲ့ဟိုဘက်ကယေရှုတူလား မတူဘူး မတူဘူးဆိုအဲ့ဒီကွာခြားချက်တည်အဲ့ဒီကွာခြားချက်တည်တာအချိန်ကိုလည်းတည်ရတယ်ဖယားအလုံးလုံးကြီးကိုလည်းတည်ပြီးမှကိုယ့်ကိုဖယားကယေရှုအတိုင်း ဖြစ်စေ လုံး ဖြစ်စေ ယေရှုကိုလုံးတယ်လို့ လုံး ဖြစ်စေတာ ကိုယ့်ကိုလည်းလုံး လုပ်ပြီး ဖြစ်စေ maker ဟုတ်လားအဲ့ဒါအရေးကြီးတော့ iPhone အတိအကျ iPad အတိအကျကိုစတောင်းရမယ်အစားရှောင်းရမယ်စောင့်နေဖို့ပြစ်ဆောင်နေဖို့ဖျားကြောင့်ပြစ်ဆောင်နေဖို့အဲ့ဒါပဲစဉ်းစားနေဘာမှမဖြစ်တော့တုံမြတယ်ခုလူတွေဆူတောင်းတာအရေးကြီးတဲ့ဟာ ဟုတ် ဟုတ် မှအရေးမကြီးတဲ့ဟာသူကဆူတောင်းအရေးကြီးတဲ့ဟာကျတော့ခုမှမဆူတောင်းကြည့်ဖျားအတင်းကိုပါဖြစ်စီ ယေရှုဖြစ်စေ ဒီဘက်ကယေရှု ရှင်ပြ ဒီဘက်က ရှင်ပြန်ထမ်းမြောက်တဲ့ယေရှု ဒီချင်းကပြန်ရှင်တဲ့ယေရှုအတိုင်းဖြစ်စီခြင်းဘောပေါက်လား ပေါ့ မေရောမာရီတို့ Sunday School ကပြောပုံပြင်ကပြောတဲ့ယေရှုအတိုင်းဖြစ်စီခြင်းတာမဟုတ်ဘူးဘယ်အတိုင်းဖြစ်စီခြင်းလဲ ရှင်ပြန် ဒီ ထမ်း ကြီးက မြောက် ရှိကြထားတော့တယ် ယေရှု အေးအဲ့ဒါနေရအချိန်နဲ့တည်အောင်မှာပေါ့အဲ့ဒါမှယုံစရာရှိမော်လုံးထွေးယုံတဲ့ဟာယုံကြည်ခြင်းအစစ်မဟုတ်အပြည့်ဖြစ်နတ်ဆုလိမ့်တာကဲဒီဘက်ကယေရှုနဲ့ဟိုဘက်ကယေရှုတူလားမတူဘူးဒီဘက်ကယေရှုတော့ပါတယ် လူ ယူဒာစစ်စစ် သာစစ်စစ် ကိုပဲ့လည်းရောက်တော့သူ့နာမည်ပြောင်းလူသားယေရှုပဲခေါ်တယ်ဒါပေမဲ့ ဘုရားစစ်စစ် ဘာလုပ်လို့ရသွားလဲ ဘာမှလို့တနက်နဲ့ပြည့်တယ်ဘာဖြစ်လို့ မတည်နိုင်တော့ အိုနိုင်နေလား ဟို ဘုရားနာမ တိ သိ နိုင်လား ထာဝရ ဖြားနိုင်လား နားနာ ဘာမှမဖြစ်နိုင်တော့ဘူးကိုပဲ့ရောက်သွားတာ ਨੇ ကြောင်းမှာဘာဖြစ်လို့လဲဆိုတော့ခုနပြောတဲ့နတ်သားလေးမျိုးထဲကိုစီးဝင်သွားတယ်ဗါလဲ နန္ဒာလေးမျိုးရဲ့စီးပြီးသွား စီစိတ်ဝင်သွားတူသေးလား တော့ မတူတော့ချာနာချက်ညာအလုံးလုံးနီးကိုကျန်းစာထဲမှာပတင်ရဟောင်းမှာဖျားအလုံးလုံးနီးကိုသဘောပေါက်တယ်အခုဒီနေ့ဖျားဘယ်လိုနီးနဲ့အလုံးလုံးတယ်ဆိုတော့သိသွားတယ်ယုံတဲ့အတိုင်းလုပ်တာလားလုပ်တဲ့အတိုင်းယုံတာလား လုတ်တဲ့အတိုင်းရုပ်တာ ဖျားလုပ်တဲ့အတိုင်းယုံတာလားလူယုံတဲ့အတိုင်းဖျားလုပ်ပေးတာ ဘုရားလုပ်တဲ့အတိုင်း ဘ လုပ် ဝ ပါ ရုပ်တာ လူယုံတဲ့အတိုင်းဖျားလုပ်တယ်လို့ပြောရင် မာရ မှားတယ်ကြည့်ကျွန်တော်တို့တက်တက်လုံးကအမှားတွေကြားခဲ့အခုယေရှုဘယ်လိုလူစစ်ကဖျားဖြစ်သွားတယ်လဲဆိုတော့အဲ့တော့သူကမေရောမာဒီဝန်ထဲကနေစဖျားဖြစ်တာလူသားကဖျားဖြစ်သွားတာပေါ့အဲ့ဒီအတွေ့အသားဖျားဖြစ်တာဒီချင်းကရှိနေတာဖြစ်ဥပမာယေရှုဆိုတဲ့နာမည်ကိုပြောတယ်ဒါပေမဲ့ဒီမှာကြည့်ခရစ်တော်ကဘယ်တော့မှဖျားဖြစ်တယ်လဲ အရင်ကတည်းကအစကတည်းက အစကတည်းက စတဲ့တမောင်းများလာတယ် ခရစ်တော်ဘယ်တော့မှဖျားဖြစ်တယ် အစကတည်းက ခရစ်တော်ဘယ်တော့မှဖျားဖြစ်တယ် အစကတည်းက အစကတည်းကဖျားဒါပေမဲ့ဘယ်တော့မှဒီဘုန်းကြီးမှာပြည့်တယ်ဒီလိုက်တော့သူကလူလည်းဖြစ်တယ်ဖျားလည်းဖြစ်တယ်ဘယ်တော့မှဒီဘုန်းကြီးမှာပြည့်ဒီလိုက်တော့ လူလည်းဖြစ်တဲ့ဘုရားလည်း ဖြစ်တယ်ဖျားလည်းဖြစ်တယ်ကောင်းကင်ကမစင်ကြတော့ဟာ ဘုရား ဘုရားစစ်စစ်နဲ့ လူတရားကိုင်းလို့မရှိသေး ရှိ ဘူး တယ် လူမဖြစ်သေးဘူးဖျားစစ်ပဲဖြစ်တယ်ဘယ်တော့မှဒီဝန်ထဲဝင်သွားမှာ ရှိဖြစ်သွား 200% လူ100%နဲ့ဖျား100%ဖြစ်သွားဟုတ်ပြီနော်ကဲအကြမ်းပြင်းအရင်သိရအဲ့တော့ဒီနေရာရောက်ပြီးတည်သွားပြီးမှဟို
ဘက်ရောက်သွားတဲ့အခါကျတော့စီထဲကိုနတ်တာစီထဲကိုနတ်တာလေးမျိုးဝင်သွားတာဘယ်တော့ ကားရဟုတ်တယ်ကားချင်းကရှင်ပြန်ထမြောက်တယ် အဲ့ဒီခါကျမှနတ်တာလေးမျိုးကစီထဲဝင်သွားတဲ့အခါကျမှဟိုကဲ့ရဲ့ရောက်တော့ကြည့်ဒီခရစ်တော်ထဲမှာဘယ်သူလဲရှိတယ် ခမည်းတော်နဲ့ ပြီး တို တော့ င် လည်းရှိတယ်ဝိညာဉ်တော်လည်းရှိတယ် အဲ့ဒါအားလုံးထဲကို humanity က divinity ထဲဝင်သွားတယ်အင်္ဂလိပ်လိုဖတ်လို့ဘယ်လောက်လဲ humanity က divinity ထဲဝင်သွားတယ်ယေရှုထဲကျတော့ humanity ထဲ divinity ဝင်သွားတယ်တူလား ဒူ အင်္ဂလိပ်လိုမှမရှုပ်တော့ဘာလို့ဆိုပမာဝဟာရတူတူမျိုးပေါ့အဲ့တော့အခုအချိန်ဆိုရင်ထာဝရဘုရားဒီညာစစ်စစ်လည်းဟုတ်တယ်ဆရာလုံးကြီးလည်းဟုတ်တယ်စစ်စစ်ရတယ်အခုအချိန်ဓမ္မဟောင်းချိန်တော့ကတော့ လူစင်ရော ဆရာစစ်စစ်ပဲကားတိုင်းဒီပဲကျွန်တော်တို့ခေတ်ရောက်တော့ထာဝရဘုရားဒီ လူစစစ်ဖြစ်တယ်ပြစစ်ဖြစ်တယ် အခုစလုံးဟုတ်သွားပြီဒီနောက်တနည်းနဲ့ပြောရင်5 in 1 5 in 1 အဲ့တော့အခုခရိယာ3 in 1ဆက်ယုံရင် ဓမ္မအောင်ဖြစ်သွားတယ် ဓမ္မအောင်ဖြစ်သွား3 in 1တော့ဖျားပဲမှနေတယ် ကောင်းက ကော င် င်းကင်ဘုရား နောက်တနည်းနဲ့ပြောရင်ဖျားတတ်လူတတ်နေတယ်ဆို ဘုရားတတ်တတ် ပြားတဲ့လူတို့တတ် ဓမ္မအောင်တော့ဖျားပဲလို့နေတယ် ဘုရားတတ်တတ်လူတတ်တတ်နေတယ် ဖျားတတ်လူတတ်နေတယ်အခုခေတ်ကျတော့ဖျားပဲမှနေတယ် လူထဲမှာ ဖျားလူထဲမှနေတယ်ပြော ဘုရားလူထဲမှာနေတယ် လူကလည်းဖျားထဲမှနေတယ် လူကလည်းဘုရားထဲမှာနေတယ် ဖျားတယ်လူထဲမှနေတယ် ဘုရားလည်းပြမနေတယ် လူကလည်းဖျားထဲမှနေတယ် လူကလည်းဘုရားထဲမှာနေတယ် ဖျားတဲ့လူကတပေါင်းတည်း ဘုရားထဲမှာကောင်းတယ်အာမင် ဟာအခုအဲ့ဒါကျေးဇူးတော်ဩ အာမင် အဲ့ဒါကျေးဇူးတော် အာမင် အဲ့တော့သူကဘယ်လိုမှတ်ရတယ်လဲဆို5 in 1မှတ်တယ်5ရဲ့အဓိပ္ပာယ်ကကျေးဇူးတော် အားဖြစ်တယ် ဒါကြောင့်မလို့တိယောနှစ်20 29ကဝိသိကျေးဇူးဝိညာဉ်လို့ခေါ်4ရဲ့အဓိပ္ပာယ်ကဖန်ဆင်းခံတတ်တော်ရည်လေးမျက်နှာမှာရှိတော့ ဒီလေးနဲ့နာမရှိတော့ တော်ပေါင်းတို့ ဘယ်တော့မှတို့ ဒါပေမဲ့တစ်ဆိုတာတဆူတီတော်ဖျား တိဆိုတာသူတော်ပြ အဲ့တော့တဆူတီတော်ဖျားနဲ့လူနဲ့ပေါင်းလိုက်တော့ ဖိုင်ဝါ 5 in 1ဖြစ်သွားတယ်အဲ့တော့အခုခေတ်ကျတော့ကိုအခဲမှာခမည်းတော်ရှိလား ရှိတယ် ဝိညာဉ်တော်ရှိလား ရှိတယ် ခရစ်တော်ရှိလား ရှိတယ် ယေရှုတော်ရှိလား ရှိတယ် ကိုရှိကိုထဲမှာအဲ့တော့ဝိညာဉ်တော်တစ်ပါးတည်းယုံရော မာတယ် မာရောယေရှုတစ်ပါးတည်းယုံရော မာတယ် ခမည်းတော်တစ်ပါးတည်းယုံရော မာတယ် ကိုမာအဲ့တော့ Jehovah Witness လည်းမှာတယ် ပန်တေကောစ Pentecost လည်းမှာတယ်ညစ်ချင်းရော မာ မှာအကုန်မှာတယ်အဲ့လိုလည်းပြောလိုက်ရောနောက်ပြောရမှာလား နောက်ဘယ်တော့မှမလာနဲ့တွဲနေပြီအောက်သွားပြီ ယေရှုလာမှာမှာတိတိကျကျပြပြတတ်တာကိုမှားတာ မာတယ်ဘာဒီ ဘုရားသူ့ကိုသူပေးလိုက်တယ်ဘုရားမပေးတယ် သူ့ကိုယ်သူပေးလိုက်တယ် အဲ့တော့ဘာခြံထားတယ် ဘာမှမချမ်းသာ ဘာမှမခြံဘူးဒီခမည်းတော်ရဲ့ဝိညာဉ်ခရစ်တော်ရဲ့ဝိညာဉ်တော်ကအားလုံးကတဝိညာဉ်တည်းပဲဥစ္စာသူ့ကိုသူပေးတယ်ဆိုကြတဲ့ဟိုကဘာပေးတယ် အားလုံး အားလုံးပေးလိုက် 5 in 1 5 in 1ပေးလိုက်အဲ့တော့တချို့လူတွေကယေရှုတပါးတည်းလက်ခံ
တချို့လူတွေဝိညာဉ်တော်တစ်ပါးပဲလက်ခံတချို့လူတွေခမီးတော်တစ်ပါးပဲလက်ခံယုံနာတဲ့အဲ့ဒီတစ်ခုပဲယုံဆိုတော့ဒါကြောင့်မလို့ကြက်မပြီကဲရင်တစ်ခေါက်ဒီမှာ secret place အင်္ဂလိပ်လို secret place ဆိုရင်ဘယ်မှာလုပ်ပါလဲ